1 channel ကိုကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ1 channel ရကနေပြီးတော့ပတ်စဉ်ယူရိုမင်္ဂလာဟောဆန်းအနေနဲ့လားစင်ရရရာလေးကိုထုတ်လွှင့်ပေးလဲရှိပါတယ်ကျွန်တော်တို့ဘာမသိခါရတဲ့ပြင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်မလ 3 ကောင်းလားမ3 ကောင်းလားလုံးကောင်းလားမလုံးကောင်းလားစရင်ကောင်းလားမစရင်ကောင်းလားကိုယ့်ရဲ့ဆုံးဖြတ်ချက်ချမှာတွေလည်းခက်ခဲပြီးဝေဝါးနေတတ်တယ်တောင်းကောင်းလားမတောင်းကောင်းလားလုံးကောင်းလားမစရင်ကောင်းလားမစရင်ကောင်းလားကိုယ့်ရဲ့ဆုံးဖြတ်ချက်ချမှာတွေလည်းခက်ခဲပြီးဝေဝါးနေတတ်တယ် တောင်းကောင်းလားမတောင်းကောင်းလားလုံးကောင်းလားမလုံးကောင်းလားစရင်ကောင်းလားမစရင်ကောင်းလားကိုယ့်ရဲ့ဆုံးဖြတ်ချက်ချမှာတွေလည်းခက်ခဲပြီးဝေဝါးနေတတ်တယ်တောင်းကောင်းလားမတောင်းကောင်းလားလုံးကောင်းလားမလုံးကောင်းလားစရင်ကောင်းလားမစရင်ကောင်းလားကိုယ့်ရဲ့ဆုံးဖြတ်ချက်ချမှာတွေလည်းခက်ခဲပြီးဝေဝါးနေတတ်တယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့တစ်ခုအရေးကြီးတဲ့ကိစ္စတွေလုပ်ငန်းကိစ္စတွေအလုပ်က
လုံးနဲ့ပတ်သက်တဲ့ကိစ္စတွေအမွေလိုပစ္စည်းမျိုးနဲ့ပတ်သက်တဲ့ကိစ္စတွေပရိဘောဂပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေပွဲရုံပွဲစားပုံနဲ့လုပ်ရမယ့်ကိစ္စမျိုးတွေပဲလို့ပြောင်းအမျိုးမျိုးတွေနဲ့ပတ်သက်တဲ့ကိစ္စတွေထီးတို့ဖက်နှက်တို့ဓာတ်ပုံတို့လျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတုပိဒါပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်တုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်စီတို့ဒီဇယ်တို့နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုရမျိုးတွေမှာကိုယ့်အတွက်အကျိုးရှိအောင်မြင်စေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကတော့ကျွန်တော်တို့အကျိုးရှိအောင်မြင်ပြီးဘယ်ကိစ္စနဲ့ပတ်သက်ရင်တော့ကျွန်တော်တို့သတိထားရလဲဆိုတော့ခီးသွားပြီးလောရမယ့်ကိစ္စမျိုးတွေအသီးနှံနဲ့ပတ်သက်တဲ့ကိစ္စတွေသွတ်တန်တစ်တဲနဲ့ပတ်သက်တဲ့ကိစ္စတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေကြောက်တို့ကားတို့ငါတို့ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ခြံတို့ကိုင်းတို့မယုတ်တို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆိုရင်တော့သတိထားပြီးအလုတ်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေကထူးထူးခြားခြားကိစ္စအနေနဲ့ကျွန်တော်တို့ကြောက်တို့ကားတို့နဲ့ပတ်သက်ပြီးအယောင်းဝယ်လုပ်မယ်ဆိုရင်တော့ကျွန်တော်တို့မလုတ်တင်နေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတနင်္ဂနွေနေ့မွေးဖွားသူတွေကကျွန်တော်ထူးထူးခြားခြားပစ္စည်းတွေကျွန်တော်ရောင်းကျင်လို့ရောင်းမထွက်တဲ့ပစ္စည်းတွေပဲရှိလို့ပဲဖြစ်ဖြစ်ရောင်းထွက်ကျင်လို့ပဲဖြစ်ဖြစ်ဘာလို့ရလဲဆိုတော့ဒီပစ္စည်းတွေကျွန်တော်ဝယ်မဲ့သူအမြန်လားအမြန်ရောင်းထွက်ဆိုပြီးတော့ကျွန်တော်တကြားတစ်ထုံနဲ့တကြား30သားပဲဖြစ်ဖြစ်တကြားလေးတစ်ထုံနဲ့ကျွန်တော်ရောင်းကျင်တဲ့ပစ္စည်းတွေကျွန်တော်တို့ထီခောက်ပေးတာပဲဖြစ်ဖြစ်တကြားနဲ့ပတ်ပေးတာပဲဖြစ်ဖြစ်ဝယ်မဲ့သူအမြန်လားပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့ကျွန်တော်အိမ်တော်ရင်းအခြေအနေပတ်သက်တဲ့ကိစ္စတွေအထင်းငယ်လေးဂျားလေးမှာကျွန်တော်အဆင်ပြေသွားမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတနင်္ဂနွေနေ့မွေးဖွားသူတွေဟာကျန်းမာရေးနဲ့ပတ်သက်ရင်ဘာသတိထားရလဲဆိုတော့ကျွန်တော်ခါချင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေဆိုရင်တော့သတိထားရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဟာ6539ဆိုတဲ့ခန်းနံပါတ်တွေဟာခန်းနံပါတ်တွေရေးချင်မယ်လို့သုံးမယ်လို့ဆိုရင်ခုနကပြောခဲ့တဲ့6539ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာထူးထူးခြားခြားကိစ္စတွေအောင်မြင်ရင်လို့ပဲဖြစ်ဖြစ်အဆင်ပြေခြင်းလို့ပဲဖြစ်ဖြစ်လှူကျင်တန်းကျင်လို့ပဲဖြစ်ဖြစ်ဘာလို့ရလဲဆိုတော့ကျွန်တော်အိမ်ဖျားမှာပဲမြတ်စွာဘုရားရှင်ကိုရုံးမြတ်ကြီးကိုနွားနုနဲ့ပေါမုတ်လေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာတနင်္ဂနွေနေ့မွေးဖွားသူများအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ